ਚਨੋਰੋ ਯਾ ਸ਼ਾਨੇ ਗੋ ਚੇਚੂ ਆਬੇ ਨੇ ਜਾ ਰਹੇ ਭਾਈ ਅਜਾ ਫੇ ਬੀਡੀਆ ਬੇ ਅਜਾ ਫੇ ਬੀਡੀਆ ਬੇ ਅਜਾ ਫੇ ਐਨਯੂਜੀ ਬੈਸਾ ਵਾਡੀ ਬੇ ਮਾ ਲੈ ਵੇ ਕੇ ਵੇ ਜਾ ਬਾਜ਼ੇ ਲੋ ਚਨੋਰੋ ਸੁ ਡਾਉ ਮਾ ਰਹੇ ਮੈਂ ਮਾ ਨਿੰਗਾਂ ਜੀ ਲੈ ਅਜਾ ਫੇ ਪੀਡੀਆ ਦੇ ਬੈਸਾ ਵਾਡੀ ਐਨਯੂਜੀ ਲੂ ਯੌ ਮਾ ਰੇ ਲੂ ਆਉ ਟੈਨ ਜ਼ਾ ਦੀ ਅਮਿਆਨ ਸੋਂ ਚਾ ਸ਼ੌਂ ਬੀ ਹੈ ਮੈਂ ਮਾ ਨਿੰਗਾਂ ਜੀ ਅਮਿਆਨ ਸੋਂ ਇਚ ਮਾ ਜ਼ੇ ਲੋ ਨੋ ਮਿਓ ਲੈ ਮਾ ਰੇ ਬਿਆ ਚਨੋ ਮਿਓ ਲੈ ਮਾ ਰੇ နော်တော့နိုင်ငံရေးနိုင်ငံရေးတွေကျွန်တော်ဘာသာရေးတွေပဲပြောမှာဗျာဘာသာရေးနဲ့ကိုယ်ဘာသာသာသနာကိုယ်ဘာသာသာသနာတွေစော်ကားခံနေရတာတွေကိုပြီးခဲ့တဲ့ဘက်ကတစ်တော့မှာအစတွေ့ရတယ်ဟိုဗီဒီယိုဖိုင်ပေါ့ဗျာဒါလေးကခင်ဗျားတို့လည်းတွေ့ပြီးသားကျွန်တော်ဒီနေ့အကြောင်းပြောမှာအဲအကြောင်းလေးဒီနေ့အဲ့သားမိတွေနဲ့အဲ့ဒီဘုန်းကြီးနဲ့ဘုန်းကြီးမိတ်တွေနဲ့ဒီသားမိဟိုမိဘမိတ်တွေဒီသားသမီးမိတ်တွေတကယ်တမ်းပြောရင်တော့ဟိုကြိုးစွဲကံကြီးပေါ့ဗျာကျွန်တော်တို့ရဲ့လူမျိုးကကျိုးဆဲလို့တိတ်ကောင်းတာပညာမဲ့တွေဆိုတော့ပညာမဲ့တွေဆိုတော့ဗျာနောက်တစ်ခုကဟိုဘာသာသွေးကဘာသာသွေးကမหนีတော့ဘူးသူကဘာသာသွေးကဒါကျွန်တော်မနေ့ကလည်းပြောခဲ့ပြီဘာသာသွေးတွေခန်းချောင်းနေပြီလားဆိုတော့တကယ်တမ်းလည်းခန်းချောင်းနေပြီကျွန်တော်တို့နိုင်ငံမှာကဘာသာသွေးကဘာသာသာသနာသွေးကလုံးဝကိုမရှိတဲ့အောင်ဒီပါဖြစ်နေပြီမရှိတဲ့အောင်ဒီပါဖြစ်နေပြီဒီအပေါ်ရန်ကြည့်တော့ဟာရန်တန်ဃာတော်တွေအပေါင်းဒီတန်ဃာအပေါင်း၅သိန်းလောက်လည်းရှိသေးတယ်တန်ဃာ၃သိန်းကျော်၄သိန်းလည်းရှိသေးတယ်အကူွယ်နေကြတဲ့ဒီလိုဗုဒ္ဓဘာသာမြန်မာလူမျိုးတွေလည်းရှိသေးတယ်။သာသနာကဘာမှဟိုထိခိုက်စရာအကြောင်းမရှိဘူးလို့ဟိုတွေးမြင်စရာအကြောင်းရှိတာပေါ့ဗျာ။တိုးတော်လည်းကျွန်တော်တို့ကအခြေခံတောက်တိုင်တွေကိုအခြေခံတောက်တိုင်တွေကိုတဖြည်းဖြည်းနဲ့ဖြိုချခံနေရပြီ။တဖြည်းဖြည်းနဲ့ဖြိုချခံနေရတာဒါကိုကျွန်တော်တို့ကသတိထားဖို့ကောင်းတယ်။တောင်ဆန်းစုကြည် NLD 9နှစ်တက်ပြီးကြဲကစားသူတို့စတဲ့လာကြဲကိုကဘာစလုပ်လဲ။ကျွန်တော်တို့ရဲ့ဘာသာသာသနာယဉ်ကျေးမှုဖြစ်စည်းရေးကိုယဉ်လုပ်တယ်ဖြစ်စည်းရေးလုပ်တဲ့အခါမှာယုံကြည်မှုတွေကိုယဉ်ဖြစ်တာပေါ့ဗျာလူတွေရဲ့စိတ်ထဲမှာရှိနေတဲ့ယုံကြည်မှုတွေလူတွေရဲ့စိတ်ထဲမှာရှိနေတဲ့လေးစားမှုတွေလူတွေရဲ့စိတ်ထဲမှာရှိနေတဲ့တန်ဖိုးထားမှုတွေဒါတွေကိုအရင်ဆုံးဖြစ်စည်းတာဒါတွေကိုအရင်ဆုံးဖြစ်စည်းတာအရင်ဆုံးဖြစ်စည်းတဲ့အခါမှာဒါအဓိကတော့တရားတရားတွေကိုဖြစ်စည်းတာပေါ့ဗျာလူတွေရဲ့တရားတရားတွေကိုကျွန်တော်တို့ပြည်သူလူထုရဲ့တရားတရားတွေကိုအရင်ဆုံးဒါဖြစ်စည်းတာဒီဖြစ်စည်းတဲ့အထဲမှာကဖြစ်စည်းတာကဟိုကိုယ်နိုင်ငံသားတွေကနေပြီးဟိုတေးဥဆောင်လုတ်ပြရတာပေါ့ဗျာကိုယ်နိုင်ငံသားတွေကတေးဥဆောင်လုတ်ရတာအခြားလူတွေကတော့ဒါရိုက်တာတွေပေါ့ဗျာကိုယ်အကျန်းဖက်ဆိုရင်လည်းပဲဒါအကျန်းဖက်လုတ်ရခဲ့ဒါရိုက်တာဘယ်သူလဲဆိုရင် OIC တို့အနောက်နိုင်ငံတို့ကသူတို့ကဒါရိုက်တာကြီးတွေစံညွှန်းစရာတွေတကယ်တမ်းပြောရင်တော့တကယ်တမ်းတေးဥဆောင်တာကကိုယ်နိုင်ငံသားတွေတေးဥဆောင်နေတာအဲ့ဒါဆိုတော့မျက်စိတွေလဲကုန်တာပေါ့ဗျာဟာငါတို့ဗမာတွေကပဲငါတို့ဗမာတွေကိုပြန်တက်နေတယ်ငါတို့ဗမာတွေကပဲငါတို့ရဲ့ဟိုဘာသာသာသနာကိုဖြစ်စည်းနေတယ်လို့ဒီလိုထင်မှာဒါပေမဲ့နောက်မှာကျိုးကင်နေတယ်လူတွေရှိတယ်ဗျာကျိုးဆွဲနေတယ်လူတွေရှိတယ်ဟောဗျာနိုင်ငံသားတွေကကျွန်တော်တို့မြန်မာနိုင်ငံထဲမှာလာရင်သိတယ်ဗျာတချို့ကဒီလိုဖြစ်စည်းခြင်းတဲ့လူတွေကျွန်တော်ဆိုရင်ဒါအခုဥတရဏဆိုတာတရဏဆိုတာခင်ဗျားတို့ကြားလဲကြားဦးမှာတွေ့လဲတွေ့ဦးမြင်လဲမြင်ဦးကြမှာပါဒါနိုင်ငံသားဖုန်းကြီးဒီနိုင်ငံသားဖုန်းကြီးဆိုရင်ကျွန်တော်တို့နိုင်ငံမှာနေတာအခု10နှစ်ကျော်နေပြီ10နှစ်ကျော်နေကျွန်တော်သိသလောက်ဆိုရင်ဒီကိုရောဟာ10နှစ်15နှစ်ရှိနေပြီကျွန်တော်တို့နိုင်ငံထဲမှာနေတာအဲ10နှစ်15နှစ်ဘယ်နိုင်ငံမှာမှအလုံးမလုံးပဲနေဒါမျိုးနေလို့မရဘူးကျွန်တော်တို့နိုင်ငံထဲမှာကဖုန်ကြီးဝက်လိုက်တယ်ဖုန်ကြီးဝက်ပြီးရင်ကျွန်တော်တို့ဘာသာကိုလစ်လာမလားကျွန်တော်တို့စာပေကိုလစ်လာမလားကျွန်တော်တို့စကားကိုလစ်လာမလားတင်ကန်းတာပတ်လိုက်တင်ကန်းတာပတ်လိုက်ခင်ဗျားတို့အင်္ဂါကပေးเสียမလို့ဘူးဗျာဘယ်နိုင်ငံမှာမှအင်္ဂါကမပေးရတဲ့နိုင်ငံမရှိဘူးခင်ဗျားတို့ကြိတ်တဲ့ဥရောပနိုင်ငံကိုသွားကြည့်လိုက်ကျိတ်တဲ့ဥရောပနိုင်ငံကိုသွားကျွန်တော်ကခရီးရန်တာမာကျန်းစာကိုလစ်လာခြင်းလို့ဟာဒါမှမဟုတ်လေတက္ကသိုလ်ပညာတက္ကသိုလ်မှာပညာတက်ခြင်းလို့ဟာလို့သွားပြောဘယ်နိုင်ငံမှာမှဖရီးမရဘူးကျွန်တော်တို့ကဘာမှာဖရီးရတာကျွန်တော်တို့မြန်မာတနိုင်ငံပဲရှိတယ်မြန်မာတနိုင်ငံပဲရှိတယ်ဖရီးရတာအဲထိုင်းတို့ဘာတို့မှာဆိုတော့တချို့ကျောင်းတွေမှာဆိုလို့ရှိရင်ဟိုလိုပတ်စံပေးရတာရှိတယ်ကျွန်တော်တို့မြန်မာနိုင်ငံမှာပတ်စံပေးရတယ်ဆိုတာမရှိဘူးအဖုန်ကြီးကျောင်းတွေမှာသွားနေမယ်ဖရီးပဲအင်္ဂလကပေးစရာမလိုဘူးတက္ကအစာရတောက်တာတွေပူစရာမလိုဘူးအဲသူတို့ကအဲ့ဒါတွေကိုစားပေးနေတယ်တင်ပြီးရင်ဒီတရဥတရဏဆိုတော့ကိုရောဆိုရင်ကျွန်တော်နောက်ပိုင်းတန်တရားဖြစ်လာတယ်တန်တရားဖြစ်လာသူဟာဗုဒ္ဓဘာသာရဲ့စာပေကိုလည်းသူလေ့လာပြီးစာပေကိုလည်းလေ့လာပြီးဓမ္မကိုလည်းလေ့လာပြီးသူ့ရဲ့မူရင်းနိုင်ငံကိုဘာကြောင့်မပြန်တာလဲဘာကြောင့်မပြန်တာလဲတကယ်သာသနာပြုခြင်းရင်ကျွန်တော်တို့လက်ခံတာကနိုင်ငံသားကိုလက်ခံတာဆိုတာသူ့မူရင်းနိုင်ငံမှာသွားပြီးရင်ဗုဒ္ဓဓမ္မတွေကိုသွားပြီးပြန်ပြူးနိုင်မယ်လို့မျှော်လင့်ပြီးရင်ကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးအများစုကအားပေးခဲ့ကြတာလက်ခံခဲ့ကြတာရဟန္တာကတော်တွေလည်းဒီလိုပဲလက်ခံခဲ့ကြတာ
သို့တော်လည်းပဲဒီဥတရဏဆိုတဲ့ဒီဘုံကြီးလုံနေတဲ့လုံရည်တွေကိုကြည့်လိုက်အခုဆိုတချို့သောရိတ်တာဘုံကြီးတွေကိုသူကဘယ်လိုပြောမလဲဗျာပြန်ပြီးရင်သူကဒီလိုခင်ဗျားတို့တရားတွေမှားနေတယ်ဆိုတဲ့ပုံစံမျိုးတွေပြောလာတယ်နောက်တစ်ခုကယဟန်တန်ဃာတော်တွေဟာဝန်းနည်းနဲ့မညီဘူးဆိုတဲ့ပုံစံမျိုးမြန်မာနိုင်ငံမှာရှိနေတဲ့ယဟန်တန်ဃာတော်တွေဟာသူပဲဝန်းနည်းနဲ့ညီသလိုလိုအခြားသောတန်ဃာတွေကဝန်းနည်းနဲ့မညီသလိုလိုဥတရဏဆိုတဲ့ကိုရောကပြောနေတာတွေရှိတယ်ခင်ဗျားတို့သွားနားထောင်ကြည့်ကြနားထောင်ကြည့်ကြဒါတွေကဒါတွေဆိုရင်မြန်မာနိုင်ငံမှာဆိုရင်ဒါဒီလိုကိုရိုးတွေဆိုရင်သတိထားရမယ်သတိထားရမယ်ကျွန်တော်တို့ကជីညိုယုံနဲ့နိုင်ငံသားဆိုပြီးလက်အုပ်ချီပြီးជីညိုလိုက်ជីညိုနေကြတာတို့တော်လဲသူတို့ဘာရည်ရွယ်ချင်းနဲ့လုပ်နေတာလဲဘာရည်ရွယ်ချင်းနဲ့လုပ်နေဒီဥဒရဏဆိုရင်ဒါစာပေလည်းပဲတင်ပြီးပြီသူပြောတယ်လေဆိုတာကျွန်တော်ဗုဒ္ဓစာပေလည်းပဲသူထိုက်တယ်လောက်ဓမ္မစရိယတိတောင်သူတင်ပြီးပြီသူတင်ပြီးပြီသူတင်ပြီးပြီတခါဓမ္မတွေကိုလည်းသူလစ်လာပြီးတရားတွေလည်းအားထုတ်ပြီးပြီဆိုရင်သူ့နိုင်ငံပြန်ရတော့မှာလေဗျာသူ့နိုင်ငံပြန်ရတော့မှာသူ့နိုင်ငံပြန်ရင်သူ့နိုင်ငံပြန်ပြီဗုဒ္ဓဘာသာမြန်မာနိုင်ငံမှာသာသနာပြုเสียနိုင်ငံသားကလာပြီးသာသနာပြုเสียအကြောင်းမရှိဘူးကျွန်တော်တို့ရဒါကလူမျိုးကြီးခွဲတာလည်းမဟုတ်ဘူးကျွန်တော်တို့ကဘာသာကြီးခွဲတာလည်းမဟုတ်ဘူးဟိုတိုးတော်လည်းပဲမြန်မာနိုင်ငံထဲမှာသာသနာပြုမဲ့မြန်မာဘုန်းကြီးတွေအများကြီးရှိတယ်တကယ်လိုအပ်နေတာကနိုင်ငံသားမှာသူ့မူရင်းနိုင်ငံမှာလိုအပ်နေတာလိုအပ်နေတဲ့သူ့မူရင်းနိုင်ငံကိုဘာကြောင့်မပြန်တာလဲဘာကြောင့်မပြန်ပဲနေမြန်မာနိုင်ငံထဲမှာရှိနေတဲ့တချို့သောရိတ်တာဘုန်းကြီးတွေကိုပြန်တိုက်ခိုက်တာတွေပြန်တက်ခိုက်တာတွေကျွန်တော်ကျွန်ဒီမြန်မာနိုင်ငံထဲမှာရှိနေတဲ့တန်ဃာတော်တွေတန်ဃာတော်တွေရဲ့လုပ်ရက်တွေကိုဘယ်ကိစ္စတွေကတော့ဝန်းနည်းနဲ့မညီဘူးဘာတွေကတော့ပြင်ဘလို့နဲ့ညီလဲဆိုပြီးသူပဲဝန်းနည်းနဲ့ညီသလိုလိုဆိုပြီးတစ်ဖက်ကနေကြည့်ရင်တော့ဝန်းနည်းကိုထောက်ပြသလိုလိုနေကျွန်တော်တို့ရဲ့ဘာသာသာသနာကျွန်တော်တို့ရဲ့မြန်မာလူမျိုးတွေရဲ့စိတ်ထဲမှာမြန်မာဘုန်းကြီးတွေမြန်မာတန်ဃာတော်တွေကိုလူတို့ကအကြည်ညိုနေပါလာအောင်ပြောနေတာတွေကိုမဖြစ်နိုင်ဘူးလားကျွန်တော်တို့ကတော့စဉ်းစားတာပေါ့ဗျာဒါမျိုးတွေကျွန်တော်တို့ကစဉ်းစားတယ်အဲတော့ကျွန်တော်ကဒီလိုမျိုးအခုဥတရဏဆိုတော့ဒီလိုကိုရော်တွေတို့အခုဒါဒီကိုရော်ဒီလူဆို11ဓမ္မ AHN ဓမ္မပေးတာတာဓမ္မနာမည်ပေးတာနော် EC ဓမ္မဟဲ့လားဒါ AHN ISIS ဓမ္မလို့ ISIS ဓမ္မလို့ပဲဟိုကျွန်တော်တို့ကဖတ်ရမလား AHN ဆိုတော့ AHN လို့ပေးထားတာဒီလား AHN ဓမ္မဒါခင်ဗျားတို့ခုနတွေ့ခဲ့ပြီဒါကသူကအင်္ဂလိပ်စာဒါအင်္ဂလိပ်စာလာပြတယ်လို့လို့နေဒါဖောင်တော်ဦးကျောင်းမှာမန္တလေးမှာရှိနေတဲ့ဖောင်တော်ဦးကျောင်းမှာအင်္ဂလိပ်စာတွေလာပြတယ်ပြရင်းနေအင်္ဂလိပ်တစ်ဖက်ကအင်္ဂလိပ်စာပြရင်းနေဟာဒီဘုန်းကြီးကလည်းပဲဟာအင်္ဂလိပ်ကလာတယ်အင်္ဂလိပ်တွေနေစကားပြောရတယ်ဆိုလို့ရှိရင်ဂုံနေယူနေတာမြန်မာချင်းချင်းစကားပြောရတာနေဆိုင်အင်္ဂလိပ်နေစကားပြောရတယ်ဆိုလို့ရှိရင်ဂုံယူနေတာဘာမှစောက်ထင်ကြီးပြအကြောင်းမရှိဘူးအင်္ဂလိပ်စာကအင်္ဂလိပ်နေစကားပြန်ပြီးမှအင်္ဂလိပ်လိုပြောတတ်မှာမဟုတ်ဘူးအဓိကကတယောက်နဲ့တယောက်အပြန်လန်းနားလည်အောင်ပြောနိုင်ရင်အင်္ဂလိပ်စာကဘာမှအကုန်သုံးဝင်တယ်ကဘာမှသုံးဝင်တယ်တချို့ကအင်္ဂလိပ်စာကိုအင်္ဂလိပ်လိုပြောနိုင်အောင်ဟာလေယူလေသိန်းကစားအင်္ဂလိပ်လိုရအင်္ဂလိပ်လိုပြောနိုင်ရမယ်လို့နိုင်ငံသားလိုပြောနိုင်ရမယ်လို့အဲ့လောက်သိတိမလိုဘူးမလိုဘူးဘယ်နိုင်ငံမှမလိုဘူးအခုနိုင်ငံတကာမှာအလုံးလုံးနေတာကုမ္ပဏီကြီးတွေမှာအလုံးလုံးနေတာတွေကြည့်လိုက်ဘယ်နိုင်ငံသားမှာအင်္ဂလိပ်လိုလေယူလေသိန်းနေနေဘာတွေနေဘယ်သူမှအဲ့လောက်ကြီးပြောနေတာလည်းမရှိဘူးပြောနေတာလည်းမရှိဘူးဝတ်ကြမယ်အောင်ပြောနေတာလည်းမရှိဘူးအဲ့ဒါကိုမြန်မာနိုင်ငံမှာရှိနေတဲ့တချို့သောဘုန်းတော်ကြီးတွေတို့တချို့သောပညာရှင်မှာဆိုတဲ့လူတွေကအင်္ဂလိပ်စာကိုအင်္ဂလိပ်စာသင်လို့ရှိရင်မင်းကငပိတန်နေလို့ပါငပိတန်နေပဲပြောပြောငပိတန်နေလို့ပဲပြောပြောရောက်မတန်နေလို့ပဲပြောပြောဘလို့အတန်နေပဲပြောပြောနားလေဘိုးကအဓိကနားလေဘိုးကအဓိကဒီနိုင်ငံတကာမှာရှိနေတဲ့ဥရောပသားတွေလည်းပဲဥရောပသားတွေပြောနေတဲ့အင်္ဂလိပ်စကားကိုကြည့်လိုက်ကြည့်လိုက်သူတို့ပြောနေတဲ့စကားတွေကဥမာကျွန်တော်တို့ဖင်လန်ရှိတယ်ဗျာသူတို့ဖင်လန်စကားသီးသန့်ရှိတယ်ဆွီဒင်ဖင်လန်စကားသီးသန့်ရှိတယ်နော်ဝေးဖင်လန်စကားသီးသန့်ရှိတယ်ဒိုင်းမဲ့သူတို့စကားသီးသန့်ရှိတယ်သူတို့အင်္ဂလိပ်စကားတွေဟာအင်္ဂလိပ်တွေလိုလေယူလေသိမ်းကောင်းလားမကောင်းဘူးသူတို့သူများနားလည်ပြီးတော့ပြောတာပဲပြောတာပဲအဲ့ဒါကိုတချို့သောဘုန်းတော်ကြီးတွေကဟာလေယူတယ်လေသိမ်းကစားအင်္ဂလိပ်နဲ့တင်မအင်္ဂလိပ်မအင်္ဂလိပ်မိန်းမနဲ့တင်မအင်္ဂလိပ်ယောက်ျားနဲ့တင်မဂျာမန်ရဲ့ကောင်လားတင်မအင်္ဂလန်ရဲ့ကောင်လားတင်မဒီလိုကောင်းနေနေတင်မတာလေဟိုအင်္ဂလိပ်စကားကပြီးပြီးပြင်းပြောတတ်တယ်ဆိုတော့ဟာဂျင်းနေထဲ့တာတကယ်တမ်းကအင်္ဂလိပ်စကားကိုပြောတတ်ရင်ရပြီပြောတတ်ရင်ရပြီသူများနားလည်ရင်ရပြီသူများနားလည်ရင်ရပြီတကယ်တမ်းပြောရင်အဲကျွန်တော်တို့ကအခုဆိုရင်ဒါဖောင်တော်ဦးကျောင်းမှာဒီလူတွေကိုလက်ခံခဲ့တယ်အင်္ဂလိပ်စာတင်ကြားဖို့ရတွေ့ခေါ်ခဲ့တယ်လက်ခံထားတယ်ဗီဇာတွေကိုဆိုရထုတ်ပေးတယ်သူကစပွန်ဆာပေးတယ်နောက်ဆုံးပိတ်ကျွန်တော်တို့ကဘာခံလဲရလဲအခုလိုစော်ကားခံလဲရတယ်ကိုယ်တော်စောကားခံလဲရတယ်။ဒါနောက်ဆုံးပဲဒီတက်တော့ထွက်လာတယ်။တက်တော့ထွက်လာတာဒီတက်တော့ကိုဘယ်သူဖန်တီးတာလဲဆိုတော့ဒီအင်္ဂလိပ်ကဖန်တီးခဲ့တာ
ဒီကောင်လေးဖန်ပြီးခဲ့တာဒီကောင်လေးဆိုလို့ရှိရင်ပြည်နေနိုင်ပေးရမှာဟောရတယ်ခဲ့တာပြောနေတာပြည်နေနိုင်ပေးရမှာပြည်နေနိုင်ပေးရမှာဒီလိုလူတွေဒီလိုမျိုးအယောင်ဆောင်တွေအများကြီးရှိတယ်အတိုင်းပြည်ထဲမှာလာပြီးဖြည့်ဆည်းနေတာလေဖြည့်ဆည်းနေတာလေဒါတွေအယောင်ဆောင်တွေအများကြီးရှိတာပေါ့ဗျာဒါကတော့ပထမဦးဆုံးကျွန်တော်ကအကျိုးပြောချင်တာပေါ့ခင်ဗျားတို့အင်္ဂလိပ်စာသင်ဘာမှအင်္ဂလိပ်လေယူသေးတယ်ကျွန်တော်တို့လည်းမရဘူးကျွန်တော်တို့ဆိုရင်ဒါအင်္ဂလိပ်လေယူနေတယ်လည်းမရဘူးကျွန်တော်တို့ပြောတဲ့တလို့ပြောတာပဲကျွန်တော်တို့ကုမ္ပဏီမှာစကားပြောရင်အင်္ဂလိပ်နဲ့ပြောလိုအပ်တာဒီနိုင်ငံမှာတော့ဒီနိုင်ငံစကားနဲ့ပြောတယ်သို့တော်လည်းတချို့ဟိုတချို့သောနေရာတွေမှာအင်္ဂလိပ်လိုလိုအပ်တယ်ဆိုလို့ရှိရင်ငပိတန်နေပဲပြောတာပဲငပိတန်နေရောက်မတန်နေပဲပြောတာပဲဘာဖြစ်လဲဘာဖြစ်လဲဘာမှဟိုအထင်ကြီးတယ်လည်းမလို့အဓိကအလုပ်ဖြစ်ဖို့ပဲအဓိကအလုပ်ဖြစ်ဖို့ပဲဘယ်နေရာသွားတော့အလုပ်ဖြစ်ဖို့အလုပ်ဖြစ်ဖို့ပဲအဲ့အရာကြီးကိုဗျာအကုန်လုံးကိုကြာလာကျွန်တော်တို့နိုင်ငံမှာအသိဂျင်းထဲတာတက်လာဂျင်းထဲတာကျွန်တော်ကအဲ့လိုဂျင်းထဲတာတွေလည်းကျွန်တော်တို့ကတော့မကြိုက်ဘူးဒါပေမဲ့တက်နိုင်ရင်ကောင်းပါတယ်သူတို့လိုလေယူလေတိုင်းနဲ့ရရင်မကောင်းဘူးလားကောင်းတယ်ကောင်းတယ်သို့တော်လည်းဆိုလိုတာကဒီလိုကြီးတည်တည်သူတို့လိုကြီးရရမယ်လို့ဆိုလိုတာမဟုတ်ဘူးသူတို့လိုကြီးရမှအလုပ်ဖြစ်တာမဟုတ်ဘူးတကယ်ပြောရင်ဒါခုနကကျွန်တော်ပုံပြခဲ့ပြီနော်ဒါအစ္စည်းဓမ္မဆိုတာနာမည်ပေးတာကဓမ္မနာမည်အစ္စည်းဓမ္မဆိုတာကျွန်တော်ဒါဒီရတန်နဲ့ဒီရတန်နဲ့ကျွန်တော်ဖတ်တာပေါ့ဗျာအင်းအရှိန်ဆိုဒီရတန်နဲ့တွေ့ရင်အစ္စည်းဓမ္မအင်္ဂလိပ်လိုဆိုတာဒါအင်းစစ်လိုပဲပြောရမလားကြလားအင်းစစ်ဓမ္မလိုပဲပြောရမလားဒီလိုထွက်မှာပေါ့ဗျာဒါဆိုတော့ခုနောက်ပိုင်းဒါဒီလိုဟာမျိုးတွေထွက်လာတာပေါ့ဗျာဒီမှာကဲကျမ်းမာကျဘုန်းကြီးကဒီကိုတော်ပေါ့ဗျာဘုန်းကြီးမိုက်ပေါ့ဘုန်းကြီးမိုက်ဘုန်းကြီးမိုက်လားဘုန်းကြီးတူလားတော့မပြောရဘူးဇလန်းလှုပ်တာဆိုတော့ဇလန်းသူ့ကြည့်ရတာတော့ဇလန်းလှုပ်တာဆိုတော့ပြိတ္တကသုံးပုံကိုသူကအကုန်ချုံကုန်သိသလိုရောက်လာကလေးကဝေဖန်ရေးစတော့တာမှန်တာပေါ့ဗျာဥဒရဏကိုပြောတယ်လို့ထင်ပါတယ်ကျွန်တော်ဒီကတော့အကြောင်းကိုကျွန်တော်နားထောင်မှုတယ်သူ့ဟာတွေလည်းတော်တော်များများနားထောင်မှုတယ်အင်တာဗျူးတွေလည်းများများအများကြီးနားထောင်မှုတယ်အင်တာဗျူးတွေလည်းအများကြီးနားထောင်ပြီးလေလူတွေကထင်ကြည့်တာပေါ့ဗျာမြန်မာတွေကိုဂျင်းတက်လို့ကောင်းတာပေါ့အမှန်ဆိုရင် तू သွားတရားပြရမှာကသူ့နိုင်ငံကလူတွေကိုသွားပြရမှာသူ့နိုင်ငံကလူတွေကိုသွားပြရမှာသူ့နိုင်ငံကလူတွေကိုသာသနာမပြုဘဲနဲ့ကိုယ့်နိုင်ငံမှာလာပြီးရင်ဒီလိုသာသနာလာပြုတာကမလို့မလို့အပ်ပဲနေသာသနာပြုတဲ့လူအပ်တဲ့နေရာတွေသွားရမှာလေဗျာ तू ကနိုင်ငံသားသားနိုင်ငံသားသားကကိုယ့်မြန်မာစကားလည်းတက်ပြီးမြန်မာစာပေလည်းတက်ပြီးဗုဒ္ဓစာပေလည်းတက်ပြီးဆိုရင်သူ့နိုင်ငံပြန်ရမှာသူ့နိုင်ငံပြန်ရမှာအပြည်ရင်းတဲ့အကြောင်းတွေကိုဘာမှလာပြီးဝေဖန်နေလေအဲသူကအဲ့လိုတွေလာဝေဖန်နေတာတွေရှိတာပေါ့ဗျာကျွန်တော်အားကြောင့်မလို့ဒါလေးကိုထောက်ပြတာပါမာနာလေအာမကောဟုတ်ကဲ့မာနာအခုဒါအခုဒီနေ့ကပြောဟိုရာတိတဲ့ဘာဆရာတော်လို့ဟိုဆရာတော်ကြောင်မဲဆရာတော်လားတို့ကြောင်မဲဆရာတော်လို့ဘာလို့ဒါလေးစိတ်ဝင်စားဘူးစိတ်ဝင်စားဘူးအဲ့လိုမဘာသာကိုဖြစ်ရမယ်ဆိုရင်တော့တို့ကရှေ့ဆုံးကကိုမျိုးဘာသာသာသနာကိုကာကွယ်ဖို့ရာအတွက်ပြောမဲ့လူတွေဆိုမဲ့လူတွေကိုနှိပ်ကွပ်ရမယ်ဆိုရင်တော့တို့ကရှေ့ဆုံးကဒါကျွန်တော်အလိုပြောချင်တာပေါ့ဗျာကထားတော်ဗျာဆရာတော်ကြီးတွေဆိုကားလို့ဖြစ်မယ်ပြောချင်တာဒီဗီဒီယိုလေးကြောင့်ပြောချင်တာပါဒါမှအစ္စည်းဓမ္မပေါ့ဗျာဒါလားအစ္စစ်ဓမ္မပေါ့အစ္စစ်ဓမ္မဒါခင်ဗျားတို့ဒါတွေ့တဲ့အတိုင်းပဲရှင်းပါဒါတွေ့ထားတဲ့အစ္စစ် AHS နာမည်ပေးထားတာကွာ AHI ဘာအဓိပ္ပာယ်နဲ့ AHI လို့ပေးထားတယ်လဲတော့ကျွန်တော်မသိဘူးအစ္စစ်ဓမ္မဆိုတော့သူကြည်ရတာလဲဟိုသူကြည်ရတာလဲအစ္စလမ်ဘာသာဝင်ဖြစ်ပုံပေါ့ဗျာကြည်ရတယ်အစ္စလမ်ဘာသာဖြစ်ပုံမှာမုတ်စိတ်ကြီးဘလဘွားနဲ့မုတ်စိတ်ကြီးဘလဘွားနဲ့ဒီလိုတိခေါဆိုးအကြီးနဲ့ဝဲ့ပြီးရင်ဖောင်တော်ဦးเจ้ามาလာတင်တယ်အဲ့ဖောင်တော်ဦးဆရာတော်ကလည်းလက်ခံတယ်ဗျဒီလိုမျိုးလူတွေကိုလက်ခံထားတယ်ဟိုကဒီဆရာတော်တွေကိုနဲ့ကလည်းပဲဒါဟိုတစ်ဖက်ဆွမ်းအဆွမ်းရောက်နေပြီဒီကေပြောနေတာအဆွမ်းရောက်နေပြီဟိုကနိုင်ငံသားကိုအထင်ကြီးတဲ့အဆွမ်းကတော်တော်ကိုရောက်နေပြီနိုင်ငံသားကိုအထင်ကြီးတဲ့နိုင်ငံသားဆိုလို့ရှိရင်ဒါလုံးဝကိုကဟိုပါသာပြီးနေတာဗောဗျာအားကြောင့်လို့နိုင်ငံသားတွေရဲ့အစော်ကားခံရတာဗောအခုတော့ဒါစော်ကားခံရပြီဗောဗျာဒါကျွန်တော်တို့ TikTok မှာအခုဒါမြင့်မြင့်ကိုတွေတွေ့ခွင့်ရပြီဗောအားကျမ်းကြပါစေချမ်းသာကြပါစေလို့ဘုန်းကြီးရဆုပေးုံပဲရှိသေးတယ်ချမ်းသာစရာမလိုဘူးတဲ့ချမ်းသာစရာကျမ်းကြပါစေချမ်းသာကြပါစေလို့ပြောတာကိုဒါဟိုသူပြောပုံဆိုပုံကလည်းပဲတင်ပြတာဘလောက်ထိများတယုတ်ဆောင်ကောင်းလဲဆိုတာဗျာတကယ်ပြောရင်တော့ဒီကလေးမလေးရဲ့ပေါ့ဒီကလေးမလေးရရုပ်ရှင်ကဒီတခုတည်းမဟုတ်ဘူးเนาะရုပ်ရှင်ကကျွန်တော်တွေ့တာအခု၄၅ခုရှိတယ်၄၅ခုရှိတယ်ဒီကလေးမလေးနေ DMA နေဒီဟိုကလေးတွေနေကိုတရုပ်ဆောင်ပြီးဒါအခုကျွန်တော်ကရှားကြည့်တာပေါ့ဗျာရှားကြည့်တာအခုဗီဒီယို၄၅၆ခုရှိပြီကျွန်တော်တွေ့တာ၄၅၆ခုထဲမှာကျွန်တော်တို့ဘာသာကိုပါပါလေးတွေလှိထားတာအကုန်လုံးအော် sexy နဲ့ပတ်သက်လို့ပါပါလေးတွေလှိထားတာတွေရှိတယ်ကျွန်တော်တို့ကဂရုကာရဝအယိုသေးအလေးသားတယောက်လူကြီးကိုယိုသေးတာတွေနေပတ်သက်ပြီးရင်
လူကြီးကိုယုတ်တည်တာတွေနဲ့ပတ်သက်တာတွေမိဘကိုယုတ်တည်တာတွေနဲ့ယုတ်တည်ပေးရတာတွေနဲ့ပတ်သက်တာတွေကိုပါပါလေးတွေလိတာပါပါလေးတွေလိတာအဒါအမှန်တန်အန္တရာယ်ကြီးတာဒါကကျွန်တော်တို့ရဲ့လူငယ်ကလေးလူငယ်တွေကိုမိဘကိုမယုတ်တည်အောင်မိဘကိုမယုတ်တည်အောင်ဆရာသမားကိုမယုတ်တည်အောင်ဒီလိုတွေပြောတာကိုယ်ချင်းချင်းကိုကိုယ်ကိုယ်တွေကြီးတဲ့လူတွေကိုဂရုကာရဝထားမယ်ဆိုတဲ့ဟာမျိုးကအာမဟုတ်
อ่าเรียกว่าลาตัวน่ะลาพี่ใหญ่ตัวน่ะใหญ่ตัวน่ะสาธิญาณนี่มาก็ชิชินตั้วลงไม่เอาสาธิญาณนี่มาชิชินตั้วลงไม่เอาเบลอหารีก็อิญตั้วได้แหละดีละพ้อเนาะอีติปัญญาอีจ้องนี่ก็อิญตั้วล่ะพ้อเนาะอีติปัญญาอีจ้องนี่มาหลูหลูดีอังกฤษสาธิญาณพี่เนี่ยหลูก็เลยหลูได้เอ้เจนเนี่ยจ้ะล่ะอังกฤษติญชาสาธิญาณพี่แม่หลูดิหลูได้หลูเองอ่ะหลูได้เสียเสียมาเองอ่ะหลูได้งวยเองอ่ะหลูได้ไอ้หลูไอ้ชิดดิโกต้องฉ่าหล
ော့သူတို့ကအဲ့ဒါလုပ်လို့မရဘူးဒါနောက်ဆိုလို့ရှိရင်ပုဂ္ဂလိကသာတင်ကျောင်းတွေပုဂ္ဂလိကသာတင်ကျောင်းတွေမှာဒီလိုလူတွေဝင်လာမယ်ခရစ်ယာန်တွေဝင်လာမယ်ဒီလိုလူတွေဒါကျွန်တော်တို့ကသတိထားမယ့်အရာတွေပေါ့ဗျာဒါကကျွန်တော်တို့ရဲ့မျိုးစစ်ကိုဖြတ်ချင်ရင်ကျွန်တော်တို့ရဲ့မျိုးစစ်ကိုဖြတ်ရမှာအခုလက်ရှိရှိပေးသားကျွန်တော်တို့လိုမျိုးစစ်တွေကိုလာပြီးရိုက်သွင်းလို့မရဘူးလိုက်သွင်းရိုက်သွင်းလို့မရဘူးဒီလိုတက်လာတဲ့မျိုးစစ်တွေကိုသူတို့ကဒါရိုက်သွင်းရမှာတက်လာတဲ့မျိုးစစ်ကမှတက်နောင်တက်လာမဲ့ဒီလိုလူငယ် generation ဒီလိုမျိုးစစ်ကလေးတွေဒီမျိုးစစ်ကလေးတွေရဲ့စိတ်ထဲမှာဟာဆရာသမားကိုယုံကြည်စရာမလိုဘူးမိဘကိုယုံကြည်စရာမလိုဘူးနောက်ဆုံးအစ်တန်ဃာကိုတောင်းယုံကြည်စရာမလိုဘူးဆိုတဲ့အစဉ်မျိုးကိုတဖြည်းဖြည်းနဲ့ပုံဖော်ပြီးဇက်ကားတွေရိုက်တာဇက်လူတွေစိတ်ဝင်စားတာဇက်ကားဆိုလို့ရှိရင်ဗီဒီယိုဆိုရင်စိတ်ဝင်စားတယ်လေဗျာကြံတဲ့ကျွန်တော်တို့လိုဒီလိုဇကားပြောတာမျိုးပါမျိုးကလူစိတ်ဝင်စားမှုနည်းတယ်စာရေးတာဆိုရင်ပိုဆိုးသေးတယ်စာရေးတာဆိုရင်ပိုဆိုးသေးတယ်စာနေရေးပြီးပညာပေးတဲ့ဟာစာဖတ်တဲ့လူကတော်တော်နည်းသွားပြီအခုနောက်ပိတ်ကြတာကဒီလိုကျွန်တော်တို့အခုဗီဒီယိုဒီလိုပြောနေတာကဒီလိုဇကားပြောတာကိုစာရေးတာတွေဇကားပြောတာကိုပိုပြီးကြည့်တဲ့လူရှိတယ်စိတ်ဝင်စားတဲ့လူရှိတယ်အဲ့တော့ကျွန်တော်တို့လိုစကားပြောတာနေစာရင်ဒီလိုဗီဒီယိုလေးတွေ short ဗီဒီယိုလေးတွေရိုက်ပြီးရင်လူတွေကိုဝါရတွေရိုက်သွင်းတာရိုက်သွင်းတာအဲ့ဒါအနေပြီး YouTube မှာအဲ့ဒါတွေကိုပြုပြန်အောင်ဖွင့်တာကျန်တဲ့မီဒီယာအားနေဖြန့်တာအဲဒါတွေကိုကျွန်တော်တို့ကတော့ကျွန်တော်တို့မြန်မာလူမျိုးတွေသိထားဖို့ကောင်းပြီဘာသာရေးကိုလိုနီလောက်ခံနေရတာတော့ဒါလက်တွေ့ပဲဘာသာရေးကိုလိုနီလောက်တာဘာသာရေးတော်လှန်ရေးဘာသာရေးတော်လှန်ရေးပဲဒါတော်လန်ကြီးပဲအခုကြည့်နေတာဒီမှာသူပြောသွားတယ်ဟိုကဘုန်းကြီးကကြလားဟိုကျမ်းမာကြပါစေချမ်းသာကြပါစေလို့ဟိုဘုန်းကြီးကဟိုစုပေးုံလည်းရှိသေးစုပေးုံပဲရှိသေးတယ်အဲဘလို့ကြလားဘလို့ဗီဒီယိုကဒါရိုက်တာအညွှန်းကဘလို့ပြုတ်ထားမှလားအာတမီးအဲ့နေရာမှာဘလို့ပြောရမှာလို့ဆိုတော့အာချမ်းသာတရားမလို့ဘူးကြလားချမ်းသာတရားမလို့ဘူးချမ်းသာပြီးသားလေစင်ကြဲတဲ့စိတ်ရှိမှုပဲလိုတယ်ဆိုတော့မဟုတ်ဘူးလားဆိုပြီးဒါပါပါလေးကြလားချမ်းသာစရာမလိုဘူးကြလားချမ်းသာစရာမလိုဘူးဆိုတဲ့ဟာကဒါကခရစ်ယာန်တွေရဲ့အယူအဆလေးဗျာမွတ်တရဲ့အယူအဆလေးဗျာဒီဘဝမှာကျမ်းမာကြပါစေချမ်းသာကြပါစေစိတ်စင်ကြယ်ဖို့စိတ်စင်ပါစိတ်ပါစင်ကြယ်တဲ့စိတ်ရှိဖို့ပဲလိုတယ်လေဟုတ်တယ်မဟုတ်လားဆိုပြီးသူခုနပြောသွားတာကြားတယ်မဟုတ်လားကျွန်တော်ပြန်ဖွင့်ပြအောင်ကျမ်းမာကြပါစေချမ်းသာကြပါစေချမ်းသာကြလို့ချမ်းသာပြားလေစင်ကြယ်တဲ့စိတ်ရှိဖို့ပဲလိုတယ်မဟုတ်လားကဲစင်ကြယ်တဲ့စိတ်ရှိဖို့ပဲလိုတာလေမဟုတ်ဘူးလားတဲ့စင်ကြယ်တဲ့စိတ်မရှိလို့ကဲကလေးဒါမျိုးတော့ဒီလိုကလေးမလေးတွေကိုတော်တော်တင်ပြထားတာဗျာအကျမ်းမာကြပါစေချမ်းသာကြပါစေလို့ပြောတဲ့ဟာကိုဘုန်းကြီးတပါးကိုဒီလိုပြန်ပြောရမယ်ဆိုတဲ့အဆင်မျိုးဒါကပုံရိပ်ကစားအဲ့လိုတွေပြတာစကားအနေနဲ့လည်းပဲကျွန်တော်တို့ကဟိုဘယ်လိုပြောမလဲဗျာမိတ်ရိုင်းအောင်မိတ်ရိုင်းအောင်ပြောရဲအောင်ပြောရဲအောင်ဒါဘုန်းကြီးတပါးကိုပြောရမယ်စကားမဟုတ်ဘူးကိုထေကြီးတဲ့လူကိုပြောရမယ်စကားမဟုတ်ဘူးဒါကလူငယ်ကနေပြီးလူကြီးကိုပြန်ပြောရမယ့်စကားမဟုတ်ဘူးဒါကကျွန်တော်တို့ရဲ့ယဉ်ကျေးမှုအရာကျွန်တော်တို့မြန်မာနိုင်ငံရဲ့ယဉ်ကျေးမှုကျွန်တော်တို့ဗုဒ္ဓဘာသာတွေရဲ့ယဉ်ကျေးမှုအရာဆိုလို့ရှိရင်လူကြီးမိဘကိုကလေးတယောက်ကဒီလိုပြန်ပြောခွင့်မရှိဘူးနောက်နိုင်ငံတွေမှာတော့ပြောရင်ပြောပါပါဗျာသူတို့နောက်နိုင်ငံတွေမှာဒါနောက်နိုင်ငံတွေမှာပြောရင်ပြောတာဆိုတော့မှဒီလိုမျိုးတဦးနဲ့တဦးဧည့်သည်ပုံစံမျိုးဆစ်ဆန်တဲ့ခါမှာအဲ့လိုယဉ်ပြခွင့်မရှိဘူးယဉ်ပြခွင့်မရှိဘူးခင်ဗျားတို့သူများအိမ်မှာသွားလဲကြည့်လိုက်သူများအိမ်မှာသွားလဲကြည့်ရင်စကရဲကိုကပေးမစားရမယ်သူများပစ္စည်းကိုပေးမယူရမယ်ကျွေးမစားရမယ်ဆိုတာကိုမိဘတွေကတင်ထားပြီးသားမိဘတွေကတင်ထားပြီးသားအဲ့လိုစကားတွေကိုပေါက်တက်ခရာအဲ့လိုမျိုးကိတ်ကိတ်လန်အောင်ပြောဖို့
ကက်ကက်လန်အောင်ဆဲဖို့ကက်ကက်လန်အောင်ပြောဖို့ရာအတွက်ကိုဘယ်နောက်နိုင်ငံမှမသိဘူးအသိမှုကျွန်တော်တို့မြန်မာလူမျိုးတွေကသာလေလာတင်ပေးနေတာလာတင်ပေးနေတာဒါညီမမျိုးစစ်ကိုကျွန်တော်တို့ကဘာသာရေးစော်ကားတက်အောင်ကျွန်တော်တို့မှကြတော့ဒါတကယ်တမ်းပြောရင်နိုင်ငံကြီးသားအာနိုင်ငံကြီးသားတွေတကယ်ကိုလူကုန်တန်းတွေတကယ်ကိုလူအစင်တန်းမြင့်တဲ့ပုံစံမျိုးလုပ်ပြီးကျွန်တော်တို့လူတွေကိုတော့လူအောင်တန်းသားတွေဖြစ်အောင်လုပ်တာလူအောင်တန်းသားတွေဖြစ်အောင်လုပ်တာတကယ်တော့ကျမ်းမာကြပါစေချမ်းသာကြပါစေလို့ဟောမှာဥစဉ်ရဟောဟောဒါဥစဉ်တူလားဥစဉ်တူဖုန်ကြီးတူလားဒါမို့လဲပဲအစ်စ်ဆိုရင်လည်းဖုန်ကြီးမိုက်လားဖုန်ကြီးမိုက်လားတော့မပြောရဘူးအဲ့လိုပြောတဲ့ဟာကိုကြလားချမ်းသာတရားကြလားဟောချမ်းသာတရားမလို့ဘူးတဲ့ချမ်းသာပြီးသားလေတဲ့ချမ်းသာတရားမလို့ဘူးချမ်းသာပြီးသားလေတဲ့ချမ်းသာပြီးသားဆိုတော့သူကစိတ်ကတော်တော်စင်ကြဲနေပုံပေါ်တယ်ကြည့်လားသူချမ်းသာတာကကြည့်လားစင်ကြဲတဲ့စိတ်ရှိမှုပဲလို့တာမဟုတ်ဘူးလားဆိုတော့သူကစိတ်တွေတော်တော်စင်ကြဲနေပုံပေါ်တယ်တိလားစိတ်စစ်တော်တော်စင်ကြဲနေပုံပေါ်တယ်အဲဒါမျိုးတွေပေါ်ဗျာဒါကဘယ်စိတ်စင်ကြဲမလဲစိတ်စင်ကြဲလို့မို့ဒါကမခံကျင်တဲ့စိတ်ဓာတ်တွေနဲ့တော်တော်ပြောနေတာလေဗျာမိုက်ရိုင်းပြနေတာမိုက်ရိုင်းပြနေတာအဲဟိုချမ်းသာတရားမလို့စိတ်စင်ကြဲပြီးသားစိတ်ကစင်ကြဲပဲစိတ်စင်ကြဲဖို့ပဲလို့တာမဟုတ်ဘူးလားတဲ့ချမ်းသာပြီးသားဆိုတော့ချမ်းသာတရားမလို့ဘူးတဲ့ချမ်းသာမရဘူးလူတွေကအကုန်လုံးကစိတ်စင်ကြဲနေတာမဟုတ်ဘူးနဲ့စိတ်စင်ကြဲနေတာဟုတ်ပဲစိတ်စင်ကြဲဖို့ပဲလို့တယ်မဟုတ်ဘူးလားတဲ့ဒါကပါပါလေးလေးတယ်ဆိုတာလေးကိုကျွန်တော်ပြောချင်တာပါဗျာစိတ်စင်ကြဲတယ်ဆိုတာကအနည်းဆုံးကိလေသာ10ဒီကိလေသာ10ပါလောဘဒေါသအနည်းဆုံး3ပါပါဗျာလောဘဒေါသမောဟကင်းမှစိတ်ဆိုတာစင်ကြဲမှအာဒါတွေပို့လဲရင်ကိလေသာ10ပါဒါတွေပို့လဲရင်1500ကိလေသာကိလေသာအလုံးအကုန်လုံးလူတွေကကိလေသာတွေကင်းစင်စင်ကြဲနေကြပြီလားစိတ်စင်ကြဲဖို့စိတ်စင်ကြဲဖို့ပဲလို့တာမဟုတ်ဘူးလားတဲ့ကဲဒါဖုန်းကြီးတစ်ပါးကိုပြန်ကက်တာပြန်ကက်တာဒါကတော့ဒါသူတို့ပေးကျင်တဲ့ message ကတော့ဒါလူငယ်တွေကိုဒီလိုဖုန်းကြီးကိုပြန်ပြောလို့ရတယ်ဆိုတော့ message ကနံပါတ်1တစ်ချက်ဖုန်းကြီးကိုအဲ့လိုပြန်ပြောလို့ရတယ်ဆိုတော့ message ကဒါကတစ်ချက်ပေါ့ဗျာနောက်တစ်ခုကဒီလိုမျိုးစုပေးတဲ့ဟာစုပေးတဲ့ကိစ္စတွေဟာလက်ခံစရာမဟုတ်ဘူးကိုယ်စိတ်စင်ကြယ်ရင်ပြီးပြီကိုယ်စိတ်စင်ကြယ်ရင်ပြီးပြီဟိုတကာတော့ကဒီ DBB ဒီဘက်မှာဟိုကောင်မှပြောသွားကိုမိမိယုံမှတယောက်ပြောသွားသလိုပေါ့ဗျာအာဗုဒ္ဓဘာသာတွေကဘာကြောင့်ဗုဒ္ဓသာသနာဗုဒ္ဓဘာသာကွယ်ပြောက်မအောင်စိုးရိမ်နေရတာလဲကြလားဖះဆိုတာနှလုံးသားမှာရှိရင်ရတာပဲနှလုံးသားထဲမှာဖះတည်နေသာသနာပျောက်เสียအကြောင်းမရှိဘူးဆိုတော့ DBB ဒီဘိတ်မှာအမတ်တိန်နေဟိုဆွေးနွေးပွဲမှာပြောသွားတယ်မိမိယုံမှလိုပဲအဲဒါမျိုးတွေဂျင်းနေထဲတာဒါမျိုးတွေဂျင်းနေထဲတာဒါဒီပေါ့ဗျာဒါကစိတ်စင်ကြယ်ဖို့ကဗရဏပဲဆိုတာကလူပိုင်းနေအနေနဲ့ကြည့်ရင်တော့ဟုတ်တယ်လို့ဖြစ်သွားတယ်လူပိုင်းနေနဲ့လူပိုင်းမျက်စိနဲ့လူပိုင်းနားနဲ့လူပိုင်းညံနေကြည့်မယ်ဆိုရင်တော့အာသူပြောတဲ့ဟာဒီကလေးမလေးပြောတာဘာမှလို့လဲမှားနေတယ်ဟဲ့လားစိတ်စင်ကြယ်ဖို့ပဲလိုလိုတာမဟုတ်ဘူးလားမှန်တယ်စိတ်စင်ကြယ်ဖို့ပဲလိုတာမှန်တယ်စိတ်စင်ကြယ်ဖို့ပဲလိုတယ်ဆိုတာကမှန်တယ်ဒါပေမဲ့လို့စိတ်စင်ကြယ်ဖို့ဟိုကစိတ်စင်ကြယ်ဖို့ဆိုတာကတကယ်တမ်းကိုကိုယ်တိုင်ရောစိတ်ကစင်ကြယ်နေပြီလားစင်ကြဲနေပြီလားဒါလေးတော့စဉ်းစားမှာပါဗျာကဲကြည့်ပါဦးကဲနောက်တစ်ခုစစ်တာလေးอ่ะကဲပါသမီးရဲ့ဥသိန်းကိုကုသရအောင်နဲ့ဆင်းတော့ဆင်းလေးကက်လိုက်ပါဦးဆိုပြီးရဲ့ဒါကတော့ဟိုတစ်ဖက်ကနေကြည့်ရင်တော့ဘာသာရေးဇလန်လေးရိတ်နေသလိုလိုကြလားမြို့ရိတ်နေသလိုလိုနေလူတွေကိုရိတ်အောင်လှုပ်ပြနေတာရိတ်အောင်လှုပ်ပြနေတာအတကယ်တမ်းပြောရင်တော့ဟာဘာသာရေးလေးကဆင်းလေးပါလေးကက်တယ်ဆိုတော့ကျွန်တော်တို့ဗုဒ္ဓဘာသာရေးတော့ကြိုက်တာပေါ့ဗျာအဲ့ဒါပေါ့ဗျာအခုနဆရာသစ်လေးပြောရင်ကြာတာဟုတ်လားဗျာကျွန်တော်မကြည့်လိုက်ရဘူးဆရာသစ်လေးကျွန်တော်ကဟိုတစ်တာနဲ့ကြာပါပါဗျာကျွန်တော်လည်းကြာမှာပါပဲကျွန်တော်အကြောင်းဒီနေ့ထားပြောတာမနေ့ဖြန်ဆိုကျွန်တော်လည်းကြာမှာပဲကျွန်တော်ကဒါဒီကောင်းကမနေ့ဖြန်ဆိုရင်မနေ့ဖြန်ဆိုရင်မရှိတော့ပါဘူးကျွန်တော်တင်တယ်ဒါကြောင့်ကျွန်တော်ဒီနေ့ထားပြောနေတာပြောဒါလေးပေါ့ဗျာဟဲ့နကုသိုလ်လိုချင်နွားတကောင်ကိုပဲစာကျွေးမှာပေါ့တဲ့ဗျာကဲကုသိုလ်လိုချင်နွားတကောင်ကိုပဲစာကျွေးမှာပေါ့တဲ့အတင်ပြတာလားတင်ပြတာလားကုသိုလ်လို့ရင်နွားတကောင်ကိုပဲစာကျွေးမှာပေါ့တဲ့နွားတကောင်ကိုကျွေးရင်တိရိစ္ဆာန်လေတိရိစ္ဆာန်တကောင်ကိုကျွေးတဲ့ကုသိုလ်နဲ့လူတယောက်ကိုကျွေးတဲ့ကုသိုလ်နဲ့မတူဘူးလူတယောက်ကိုကျွေးတဲ့ကုသိုလ်နဲ့မတူဘူးဒါမျိုးတွေပေါ့ဗျာလူတယောက်မှလည်းပဲတိလားရှိတဲ့လူတယောက်ကိုကျွေးတာနဲ့တိလားမရှိတဲ့လူတယောက်ကိုကျွေးတာနဲ့မတူဘူးတခါအဲ့လူတယောက်ကိုကျွေးတာနဲ့ကိုရင်တစ်ပါးကိုကျွေးတာနဲ့မတူဘူးကိုရင်တစ်ပါးကိုကျွေးတာနဲ့ယဟန်တစ်ပါးကိုလှူတာနဲ့လည်းမတူဘူးတခါယဟန်တစ်ပါးထဲမှာလည်းပဲရဟန်းတစ်ပါးထဲမှာလည်းပဲဒီလိုကြလားတိတ်ခါဝါတဝါရှိတဲ့တဝါရှိတဲ့ရဟန်းတစ်ပါးကိုပြီးလူရတာနဲ့နှစ်ဝါရှိတဲ့ရဟန်းတစ်ပါးကိုပြီးလူရတာချင်းမတူဘူးတိတ်ခါသမားကြီးချင်းကကြွားတယ်ကြွားတယ်တိတ်ခါသမားကြီးချင်းကကြွားတော့ဒီလိုတွေကြွားဒီလိုကြွားချမှုတွေရှိတယ်လေကြွားချမှုတွေရှိတယ်ဒါတွေကိုကုသိုလ်လိုချင်နွားတော်ကောင်ပဲကျွေးမှာပေါ့လို့ပြောတဲ့ဇာကားက
တော့ကောင်ဝယ်ပြောချင်းမှာပေါ့ဆိုတဲ့စကားပြင်းတို့ကုသိုလ်လိုချင်ရင်ရဟန်းတန်ဃာတွေလူမကုသိုလ်ရတာမဟုတ်ဘူးအာမိဘမဲ့ကလေးတွေကိုသွားလှူလိုက်တော့မိဘမဲ့အကြောင်းတွေဒီမှာအများကြီးရှိတယ်မိဘမဲ့ကလေးကလေးတွေမှာသွားလှူလိုက်ကြလို့သွားလှူလိုက်ကြလို့ဘိုးဘွားရိတ်သားတွေမှာသွားလှူလိုက်ကြလို့အာမရှိသေးသေးသားတောရွာတွေမှာသွားလှူလိုက်ကြလို့မတူဘူးလေမတူဘူးလေတကယ်တမ်းကကုသိုလ်တက်တက်ရကျင်တာလေဒါတွေကကျွန်တော်တို့ကိုဒါကိုလိုနီနေချဲ့တာနေချဲ့တာအာကျွန်တော်တို့ကိုဂျင်းထဲ့တာကျွန်တော်တို့ဗုဒ္ဓဘာသာရှိတဲ့နိုင်ငံမှာဒါမျိုးဂျင်းထဲ့ခံရတာအဲ့တော့ဝမ်းနေဖို့ကောင်းတာပေါ့ဗျာဝမ်းနေဖို့ကောင်းတာပေါ့ကိုယ့်လူမျိုးတွေကိုယ့်လူမျိုးတွေရဲ့ဒါကညံ့ဖျင်းမှုကိုယ့်လူမျိုးတွေရဲ့ညံ့ဖျင်းမှုဘာသာသွေးအားနည်းမှုဘာသာသွေးအားနည်းမှုဒီလိုတွေကြောင့်ဒါလေကျွန်တော်တို့ဒီလိုစော်ကားခံရတာဒီလိုစော်ကားခံရတာဘုန်းကြီးတွေလည်းပါတာပေါ့ဗျာကိုယ်တို့စော်ကောင်ပြန်ရပြီလာပြန်ရပါပြီပြန်ရပါပြန်ရပါမတင်ထားတာတွေရှိပါတယ်အဲ့တော့ကုသလိုချင်နွားတကောင်ကိုပဲစာကျွေးမှာပေါ့တဲ့ဒါကနွားတကောင်လောက်ကိုပဲသူတို့ကကုသရတယ်ထင်တယ်ထင်တဲ့ဟာတွေပေါ့ဗျာဒါလေးတွေလည်းပဲသတိထားဖို့တော့ကောင်းတာပေါ့ဗျာတကဘာကြောင့်လဲဆိုတော့ဒီမှာကြည့်လိုက်ဦးနောက်သူပြောတော့တာလေးကအမေကဦးညီတယ်အပြည့်မလောက်ဘူးတနေကလည်းစကားရချက်ကိုပြောဟမ်အဲ့နွားကုံနွားကုံနွားကုံကတော့ဘာပြောလဲဆိုတော့လူတွေကိုကူညီတယ်တဲ့နွားတွေဆိုတာလူတွေကိုကူညီတယ်တဲ့နွားတွေကလူတွေကိုကူညီတယ်ဆိုတော့ဒီလိုရဟန်းတန်ဃာတော်တွေကဖုန်ကြီးတွေကလူတွေကိုမကူညီဘူးပေါ့ဗျာသူတို့ပြောသလိုကဲထားတိလမရှိအောင်ထားတိလမရှိဘူးထားအောင်ဘာမှမရှိဘူးပဲထားလေအောင်တန်ဃာဆိုတဲ့ဟာကဟာဖះရဲ့ဒီတပည့်သားတန်ဃာတော်တွေဆိုတာကသင်္ကန်းလေးဝိရင်နောက်ဆုံးကျွန်တော်တို့ကသာသနာနောက်ပိုင်းကာလမှာဆိုလို့ရှိရင်လက်မှာသင်္ကန်းလေးစီးထားရင်တောင်မှတန်ဃာကိုရည်စူးပြီးလှူတယ်ဆိုလို့ရှိရင်တန်ဃာကိုရည်စူးပြီးလှူတာဒီတန်ဃာဆိုတာတန်ဃာရဲ့ကိုယ်စလဲပဲကိုယ်တည်းလည်းပဲကိုရှင်မှာဒုတ်တိလာတိလာမရှိတဲ့ယန္တပါးကိုလူရရင်တောင်မှလူရရင်တောင်မှကိုကတန်ခံတရဏံကိစ္စာမိဖះလက်ထက်ကရှင်သာရိပုတ္တရာရှင်မောကလန်တို့ဒီလိုတန်ဃာတော်တွေကိုရည်စူးပြီးတန်ခတ်တဒီမှာတန်ဃာတော်ကလူပါဤဒီကိုတော်ကဒီကိုတော်ကတန်ဃာရဲ့ကိုယ်တည်းဖြစ်နေကိုယ်တည်းဖြစ်နေဟိုအရိယာတန်ဃာတိကိုရည်မှန်းပြီးလူရင်ကုသိုလ်တွေအများကြီးရတယ်လေဗျာကုသိုလ်တွေအများကြီးအဲကြောင့်တန်ဃာကုံတော်ကိုးပါလို့လည်းနားလေပုံလည်းမပေါ်ဒါလေးတွေပေါ့ဗျာဒါလေးတွေလည်းပဲတိဖို့လိုပါတယ်ဒါတွေကဂျင်းနေဂျင်းနေအမှန်တမ်းမှကျွန်တော်တို့ကိုမြန်မာတွေကိုဒါကဟိုဗုဒ္ဓဘာသာတွေကိုစော်ကားတာတစ်ဖက်ကတော့စော်ကားတာလူမျိုးကိုလည်းစော်ကားတာဘာသာကိုလည်းစော်ကားတာနိုင်ငံကိုလည်းစော်ကားတာစော်ကားတာဒီလိုလူတွေကိုပြည်နေနံပေးတင်တာပေါ့ဗျာဒီလိုလူတွေကိုပြည်နေနံပေးတင်တယ်ဒီကလေးမတွေလည်းကွာတားမိကိုလည်းအဆက်ပြီးလို့တော့ကောလာလာကြားတာပေါ့ဗျာဟုတ်လားမဟုတ်လားတော့မသိဘူးတကယ်တမ်းပြောရင်တော့ဒါကအေးအေးယူတင်တယ်အေးအေးယူတင်တယ်နောင်ကိုမလှုပ်ရဲအောင်အေးအေးယူတင်တယ်နောင်ကိုဒါမျိုးလှုပ်လို့မရဘူးဒါဟာဘာသာသာသနာကိုစော်ကားတာစော်ကားတာကျွန်တော်တို့ရဲ့တရားကိုစော်ကားတာဖះကိုစော်ကားတာတရားကိုစော်ကားတာဒီလိုစော်ကားတယ်ဒီလိုသားမိမျိုးတွေကိုစံနမူနာပြအဲဒီလိုမျိုးလှုပ်ရင်ဒီလိုခံရမယ်ဆိုတာမျိုးကိုတကယ်တမ်းပညာပေးတာကအေးအေးယူသောနေရာဖြင့်ပညာပေးတင်တယ်ပေးတင်တယ်အဲ့တော့နွားတွေဆိုတာလူတွေကိုကူညီတယ်လူတွေကိုကူညီတယ်တဲ့ဖုန်ကြီးတွေကလူတွေကိုမကူတာမကူညီတာကြာနေတာပဲဖုန်ကြီးတွေကလူတွေကိုကူညီပြန်တော့လည်းပဲဖုန်ကြီးလုံဖုန်ကြီးမလုံဘူးတဲ့အဲသူတို့ကအဲ့လိုဖုန်ကြီးကဖုန်ကြီးတွေကနေပြီးမှလူမှုရေးတွေလုပ်တယ်အခုလိုပြောတော့ဘာကဘုန်းတော်ဤတိပညာရေးအကြောင်းတွေလုပ်တာတွေတို့တခါပရဟိတတို့လူမှုကူညီလုပ်ငန်းတွေလုပ်တာတွေတို့တခါလူတွေရဲ့အကျိုးစီးပွားအတွက်ကိုကူညီဆောင်ရွက်ပေးတာတွေတို့ဒီလိုပရာဟိတတွေလှုပ်တဲ့ခါမှာကြပြန်တော့လေဖုန်ကြီးအလုပ်ဖုန်ကြီးမလုပ်ဘူးတဲ့ဗျာဖုန်ကြီးအလုပ်ဖုန်ကြီးမလုပ်ဘူးတဲ့အဲ့အဲ့လိုမျိုးဗျာတလားအဲ့လိုမျိုးဒါကကျွန်တော်တို့ကဒေါန့်ဆောင်ဘစ်ဆောင်ကနေပြီးရင်ဒါဂျင်းထက်တာပေါ့ဗျာတန်ဃာတော်တွေကိုမကြည့်ညိုအောင်လူတွေရဲ့စိတ်နှလုံးသားထဲမှာတရားတရားတွေပြက်သွားအောင်လုပ်တာပြက်သွားအောင်လုပ်တာအဲ့လိုမလို့ရကြလားဒီမှာကုသိုလ်လိုချင်နွားတကောင်ကိုပဲစာကျွေးမှာပေါ့တဲ့သူပြောသွားတာကုသိုလ်လိုချင်နွားတကောင်ကိုပဲစာကျွေးမှာပေါ့ဆိုတာကအဒါကတန်ဃာဆိုတာတန်ဃာဆိုတာနွားလောက်တောင်မှအသုံးမကျဘူးဆိုတဲ့အဆင့်ကိုပြော့သွားတာပြော့သွားတာအမှန်ကတန်ဃာဆိုတာနွားတကောင်လောက်တောင်မှတန်ဘူးမရှိဘူးနွားတကောင်ကမှတန်ဘူးရှိသေးတယ်။ဘာကြောင့်လဲဆိုရင်နွားတကောင်ကတဲ့နွားတကောင်ကလူတွေကိုကူညီတယ်အပြစ်မလုပ်ဘူးတဲ့ဗျာလူတွေကိုကူညီတယ်အပြစ်မလုပ်ဘူးတဲ့တနေကုန်လဲစကားတွေလျှောက်မပြောဘူးတဲ့သူကိုနှိတ်ကစကားတွေလာလျှောက်ပြောနေတာဒီမှာစကားတွေလာလျှောက်ပြောနေတာအဲ့ဒီသားအမိဒီလိုမျိုးကလေးတွေတိထားကောင်းတာပေါ့ဗျာဒါကတော့ဒီဝစီပေဒထိတိုင်းချာအတော်တန်ငါရဲ့ကံကတော့စုသွားပြီပေါ့ဗျာတကယ်တမ်းပြောရင်တော့ဟိုတန်ငါဟိုတန်ငါစိတ်ကွင်းတော့မိသွားပြီတန်ငါစိတ်ကွင်းကတော့မိသွားပြီတန်ငါအစိတ်တော့တင့်သွားပြီအစိတ်ကတော့တင့်သွားပြီအဲ့ကြောင့်လေအဲ့ဒီမိန်းကလေးရဲ့မျက်နှာကိုကြည့်လိုက်ဟိုတေယုတ်ဆောင်နေပဲတရုတ်ဆောင်နေတာပဲဖြစ်နေနေသူ့ရဲ့မျက်နှာအနေထားကြည့်တာကိုစိတ်တည်ကိုမရှိဘူးစိတ်တည်ကိုမရှိတာတကယ်တမ်းပြောရင်တော့ငရဲသားယုတ်
ကျွန်တော်ကတော့အဲ့လိုမြင်တယ်ကျွန်တော်မျက်စိထဲမှာဒီဒီကလေးမလေးကလူသားဖြစ်နေတာလူဖြစ်ပြီးလူဖြစ်လာလို့လူအသားရင်နဲ့တိဆောက်ထားတာမို့လို့လူရယ်လို့တာပြောတာတကယ်ငရဲသားရုပ်ပေါက်နေတယ်ငရဲသားရုပ်ပေါက်နေတယ်ကျွန်တော်ကတော့အဲ့လိုမြင်တာပေါ့ဗျာအဲ့ဒါကိုဒီမှာအာကဲပါသမီးရယ်ဦးသိန်းကိုကုသရအောင်ဆွဲလေးကတ်လိုက်ပါဦးဆိုတော့အာကုသလိုချင်နွားကောင်ဝဲစာကျွေးမှာပေါ့ဆိုတော့အာဒါကတန်ဃာတပါးကကြလားဒီလိုမျိုးတန်ဃာတပါးကိုဘုန်းကြီးတပါးကိုရန်တန်ဃာတော်တွေကိုနွားလောက်တောင်တန်ဖို့မရှိဘူးလို့နိုင်ချခံရတာကျွန်တော်တို့ကနားတယ်ကျွန်တော်အားကြောင့်ဒီနေ့ထပြောတာပေါ့ဗျာနားတယ်ကျွန်တော်ရင်နာလို့မဆုံးဒီနာတလို့ရစောကားခဲ့ရတာကျွန်တော်တို့တန်ဃာကိုနွားလောက်တောင်သုံးမကြဘူးဆိုတော့နွားတကောင်လောက်တောင်သုံးမကြဘူးနွားတကောင်လောက်တောင်တန်ဖို့မရှိဘူးဆိုတော့အစင်မျိုးနဲ့ဗီဒီယိုရိုက်သွားတာဗျာဗီဒီယိုရိုက်သွားတာဗီဒီယိုရိုက်သွားတာအာအဲ့ဒါကိုကျွန်တော်တို့ကအာဘယ်နေ့မှဗီဒီယိုပြပါမယ်ဆိုပြီးသူတွေ့တယ်နော်အဲ့ဒီဗီဒီယိုတွေကိုဘကကျောင်းနေမှာသွားပြတာဘကကျောင်းနေမှာဖောင်တော်ဦးကျောင်းတော်လိုဖောင်တော်ဦးဘကကျောင်းလိုနေရာမျိုးတွေမှာသွားပြမယ်အခြားသောသူသွားတင်ပြနေတဲ့ဘကကျောင်းနေရှိဦးမယ်ရှိအောင်မယ်အဲ့လိုမျိုးတွေသွားပြမယ်နေသက်ဒေတာမှာရှိနေတဲ့ကလေးတွေကိုဒီဗီဒီယိုတွေကိုသွားပြမယ်အဲနေသက်ဒေတာမှာဒါဘယ်လိုပြောရမလဲဗျာလူမှုကူညီရေးဆိုပြီးစေဘေးရှောင်းတို့စေဘေးရှောင်းတို့ဘာရှောင်းတို့ညာရှောင်းတို့စေဘေးရှောင်းရေဘေးရှောင်းလေဘေးရှောင်းလေဘေးရှောင်းအဲ့အဲ့လိုနေရာတွေမှာအိတ်ကောင်တွေခြေရှုပ်နေတာအကုန်လုံးခြေရှုပ်နေတာသူကမြို့ထဲမှာခြေရှုပ်တယ်ဆိုပေမဲ့လို့သူနေအပေါင်းမာတွေကနေသက်မှာလုံနေတာရှိတယ်သူတို့ကတကိန်းနဲ့ဒီတယောက်တည်းမဟုတ်ဘူးဒီတယောက်တည်းမဟုတ်ဘူးသူနေကိုရည်ကြီးတွေရှိတယ်အာရခိုင်မှာဘသူရှိတယ်၊ကယားမှာဘသူရှိတယ်၊ကရင်မှာဘသူရှိတယ်သူတို့ချင်းချင်းကဓာရီကိုလိုက်ပြီးရင်ဖြန့်ပေးနေတာသူတို့မှာအဲ့လိုကွင်ရစ်တွေရှိတယ်သူတို့မှာအဲ့လိုကွင်ရစ်တွေရှိတယ်ဓာရီကိုကျွန်တော်တို့ကမြင်ဖို့ကောင်းတာဟုတ်ဗျာဒါကသူကပြည်တွင်းထဲမှာလှုပ်တာနေသက်မှာလည်းပဲသူတို့ဟာတွေကိုဒီလိုမျိုးဖြန့်ပေးမဲ့လူကအစင်တဲ့အစင်တဲ့အဲကြောင့်ဒါဟုတ်ဗျာကုသလိုချင်းနွားရကောင်ပဲစာကြည့်မှာပေါ့တဲ့နွားရကောင်ကဘာကြောင့်လဲဆိုလို့ရှိရင်တဲ့နွားရကောင်ဆိုတာတဲ့လူတွေကိုကူညီတယ်အပြစ်မလုပ်ဘူးတဲ့တနေ့ကောင်စကားတွေရှောက်မပြောဘူးဆိုတော့ကျွန်တော်တို့ဘုန်းကြီးတွေရဟန်းတန်ဃာတွေကလူတွေကိုမကူညီဘူးအပြစ်တွေလုပ်တယ်ကြလားအပြစ်တွေလုပ်တယ်စကားတွေကိုရှောက်ပြောတယ်ဆိုတဲ့ပုံစံဘုန်းကြီးကစကားမပြောဘဲနေဝစီပိတ်ကျင်းပြီးရင်တောထဲမှာတဘာတွေနေရတော့မဲ့ပုံစံဘုန်းကြီးကြောင်းမှာပဲဝစီပိတ်လုပ်ပြီးတဘာတွေနေရတော့မဲ့ပုံစံအဲဒါမျိုးတွေနေအဲ့လိုပုံစံမျိုးမှသာလေရဟန်းတန်ဃာကူးကွယ်ထိုက်တယ်တကယ်ယဟန္တာတွေဆိုပြီးသူတို့ကထင်းနေတာအားကြောင့်လဲဆိုတော့သူတို့ကခရိယန်မော်လဝီယဟန္တာတွေကိုကိုးကွယ်နေတဲ့လူတွေအဲဒီအစ္စလမ်ဘာသာပဲအစ္စလမ်မော်လဝီယဟန္တာတွေကိုကိုးကွယ်နေတယ်အဲဒီလိုခရိယန်ဟိုဓမ္မဆရာတဲ့ဒီယဟန္တာကြီးတွေကိုသူတို့ကကိုးကွယ်နေတာဆိုတော့ကိုးကွယ်နေကြတဲ့လူတွေဆိုတော့ဗျာကျွန်တော်တို့ယဟန္တာတွေကိုကြတော့အဲ့လိုနွားတကောင်လောက်တောင်မှနွားတကောင်လောက်တောင်မှတန်ဖိုးမရှိအသုံးမကျအောင်ဒီလိုနှိမ့်ချပြီးရင်ပြောဆိုသွားတာကတော့ရင်နာဖို့ကောင်းတာပေါ့ဗျာရင်နာဖို့ကောင်းတာပေါ့ဒါကတော့သူတို့ကဟိုနွားလောက်ပဲတည်တရားရှိလို့မို့နွားကုံကိုပဲတည်တာပေါ့ဗျာတန်ခါကုံတော်ကိုပါတန်ခါကုံတော်ကိုပါဆိုတာကခင်ဗျားတို့သိတဲ့အတိုင်းတုံပတိပန်တော့တရားသဖြင့်ဆုံးမတည်ရာသာသနာဝယ်လျော်စွာထုံးပြဆုံးမကိုကြက်လာဒီကောင်းစွာကျင့်တော်မူပါပြီဆိုတော့ဒီယရဏကုံဤစာအုပ်ထဲမှာတုံပတိပန်တော့တရားသဖြင့်ဆုံးမတည်ရာသာသနာဝယ်လျော်စွာထုံးပြဆုံးမကိုကြက်လာပါတဲ့တော်ရမယ်ကောင်းမွန်စာလေးကျင့်တော်မူတတ်ပါ၏ဆိုတာရှိတယ်ဗျာတရားသဖြင့်ဆုံးမတင်ရာသာသနာတရားသဖြင့်ဆုံးမတင်ရာသာသနာမှာကောင်းစွာကျင့်တယ်ဆိုတော့တုပ္ပတိပန္နဂုံရှိတယ်တုပ္ပတိပန္နဂုံတုပ္ပတိပန္နဂုံနေရှိတယ်ဥသုပ္ပတိပန္နဆင်းလဲသမှုမာယာစုဖြင့်ဖူးဖူးတက်တက်မကောက်ကျင့်ပဲစင်စစ်နိဗ္ဗာန်လမ်းဖြောင်းမှန်အောင်အာမှုကျင့်တဲ့ဂုံနေရှိတာပေါ့ဗျာဒါဥသုပ္ပတိပန္နဂုံနေဒါကတော့အရိယာတန်ဃာတော်ရဲ့ဂုံနေမှန်တယ်အရိယာတန်ဃာတော်ရဲ့ဂုံနေဆိုပေမဲ့လို့ဒီအရိယာတွေကဘယ်အဆလာကားတာပုရုဇဉ်ကနေလာတာလေဗျာချစ်ချင်းကြီးဘယ်သူမှဟုံးတိန်ပြီးဒါအကုန်လုံးအရိယာတွေဖြစ်သွားတာမဟုတ်ဘူးအရိယာတန်ဃာအရိယာတန်ဃာဆိုပေမဲ့လို့ဒီအရိယာတန်ဃာတွေဟာပုရုဇဉ်အစိမ့်ကြီးကနေပြီးသွားတာပုရုဇဉ်အစိမ့်ကြီးကနေပြီးသွားတာပုရုဇဉ်အစိမ့်ခေါက်ခေါက်ကြီးကနေပြီးအရိယာဖြစ်အောင်တဆင်ကြီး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 ကျင့်ကြရတာကျင့်ကြရတာကျင့်ကြရတာအဘသူအမမွေးလာကြရသဘသူအမရဟန်းခံပြီးကြရသဟုံးဒိန်ဆိုပြီးရဟန္တာဖြစ်သွားတာမရှိဘူးရဟန္တာဖြစ်သွားတာမရှိဘူးအရိယာတန်ဃာဖြစ်သွားတာမရှိဘူးဒီအရိယာတန်ဃာကြီးဆိုတာဒီလိုပုရုဇဉ်အစိမ့်ခေါက်ခေါက်ကြီးကနေပြီးရင်အရိယာတန်ဃာဖြစ်ရတာအရိယာတန်ဃာဖြစ်ရတာတစင်ချင်းတစင်ချင်းပါရမီတွေတက်ပြီးရင်ဒီလိုကျင့်စဉ်တွေတက်ပြီးရင်ဒီလိုသွားရတာအဲ့ဒါကိုဒီကြလားအိမ်အိမ်ဓမ္မဆိုတဲ့ဟာဒါတားမီနေကျွန်တော်တို့ဗုဒ္ဓဘာသာကိုစော်ကားတာစော်ကားတာဒါအမှန်မှဒါအမှန်မှကိုဟိုဒါကျွန်တော်တို့ကပေါ့ပေါ့လေးစော်ကားတာမဟုတ်ဘူးပြလေးလေးနက်နက်ကိုစော်ကားတာတကယ်တမ်းပြောရင်တော့အားကြောင့်ဥသုပ္ပတိပန်တော်ဆင်းလဲသူမာယာသူပြင်ဆိုတာသူတို့ကမှမာယာတာထေရအပြိ
ဒါမာယာတာထရအပိဒါဒီမျိုးသမီးဒီကတိသားမိဆိုလို့ရှိရင်ဒါမာယာဒါသူတို့ကတကယ်မသိပဲနေတန်ခါဂုံကိုတကယ်မသိပဲနေသိဟန်ဆောင်တယ်တန်ခါတို့ရဲ့ဝဏီးကိုမသိပဲနေသိဟန်ဆောင်တယ်အဲ့ဒါမာယာတွေတာထရတွေကို့မှာမရှိတဲ့ဂုံကိုကို့မှာပစ္စည်းဥစ္စာသီလသမားတွေမရှိပဲနေရှိဟန်ဆောင်တာတာထရတာထရသူတို့မှာအခုဘာမှမရှိပဲနေရှိဟန်ဆောင်တယ်ပညာရှိဟန်ဆောင်တယ်တကယ်တမ်းပြောရင်တော့ပညာရှိဟန်ဆောင်တယ်အဲ့ဒါတာထရတွေယဟန်တန်ဃာတော်ဒီမှာအဲ့လိုမရှိဘူးလေဗျာအဲ့လိုမရှိဘူးဥပ္ပတိပန္နကုံရှိတယ်ဟိုညာယပတိပန္နကုံရှိတယ်ကိုယ်ဝဲဝဲနောင်ဆန်ဟိုဆောင်ကိုမိလောင်တော်ညာမငင်းရပဲတရားမြင့်ရှင်စိတ်သေးတည်အောင်ဆိုတာနောက်ဆုံးမိကတော့ဗျာဒီညာယပတိပန္နကုံနာဆိုတာကဟိုဘယ်လိုပြောမလဲဗျာတရားဟိုတရားထူးတရားမြင့်ရအောင်ချိန်ဆောင်နေတဲ့ဂုံပဲတကယ်တမ်းပြောရင်တော့တိလသမာဓိပညာကိုအားထုတ်နေတဲ့ဆဲဆာဒီလိုကိုယ့်ရဲ့စမင်းနေကိုရိုက်ပဲပြီးရင်သင်္ကန်းဝတ်ထားသင်္ကန်းဝတ်ပြီးဆိုကြရတာဒါညာယပတိပန္နကုံရှိတာပဲရှိတာပဲအဲဒါမျိုးတွေပေါ့ဗျာနောက်သာမိစိပဋိပန္နကိုယိုသေးတမှုတို့အယိုသေးပြုထိုက်တဲ့အာရီရှိတယ်အောက်တိဆုံးကတော့တန်ဃာဆိုတာဗျာအာဟုနေရကုံနေရှိတယ်ပါဟုနေရကုံနေရှိတယ်ဟိုအာဟုနေရကုံဆိုရင်ဒါတုံ့ပြန်ကြီးလေးအကျိုးပေးတဲ့ပြည့်ဝေးမယူဆောင်ရွက်မူလီကြီးပြုလေးမြတ်ပူဇော်အပ်သည့်လက်သက်ပကာဖျားဖျားကိုကောင်းစွာတိုင်ပင်ခံယူခြင်းကလီထိတ်တော်မူပါသည်ဆိုတဲ့အာဟုနေရကုံနေရှိတယ်ပါဟုနေရဧည့်သည်ဧည့်သည်တကဧည့်သည်ထဲမှာယဟန်တန်ဃာဧည့်သည်လောက်တန်ဖိုးကြီးတဲ့ဧည့်သည်လောကမှာမရှိဘူးလေဗျာလောကမှာမရှိဘူးဒါတွေကိုသူကနွားတကောင်နေနိုင်တာပေါ့ဗျာနွားတကောင်လောက်တော့တန်ဖိုးမရှိတဲ့ဒီပါဟုနေရကုံဆိုတာဧည့်သည်ဧည့်သည်ဆိုတာကဘာဧည့်သည်ပဲကဘာဧည့်ကောင်သူတော်ကောင်မို့တန်ဃာဆိုတာတန်ဃာဆိုတာကဘာဧည့်ကောင်သူတော်ကောင်လေကဘာဧည့်ကောင်လေကဘာရဲ့ဧည့်ကောင်လေခင်ဗျားတို့အမေရိကန်သမတပဲလာလာကြလားဘေသူပဲလာလာအဲ့ဒါကဘာဧည့်ကောင်မို့ဘူးကဘာဧည့်ကောင်မို့ဘူးကဘာလူကြီးလူကောင်နေမို့ဘူးတကယ်တမ်းကိုယ့်ရဲ့လူကြီးလူကောင်းကဘာဧည့်ကောင်းဆိုတာကယဟန်တန်ဃာတော်တွေယဟန်တန်ဃာတော်တွေဘုရားသာသနာပွင့်မှတရားသာသနာနဲ့ကြုံမှတကယ်တမ်းပြောရင်တော့တန်ဃာဆိုတာပေါ်ထွန်းခဲ့ရတာဗျာဒီတန်ဃာတော်တွေအစစ်စစ်မပြတ်ရအောင်ပခုံးတစင်ချင်းတစင်ချင်းပခုံးချင်းလွှဲပြီးထမ်းဆောင်လာတဲ့ဒီလိုတန်ဃာတော်တွေဒီလိုတန်ဃာတော်တွေကိုနွားတကောင်လောက်ပါတန်ဖိုးမရှိတဲ့ပုံစံမျိုးဇက်ကားရိုက်တာကတော့စော်ကားလွှမ်းတယ်ဗျာစော်ကားလွှမ်းတယ်ကျွန်တော်တို့